င်ဆက်မဲ့စီစဉ်ကတော့အရက်နဲ့စိတ်ကျမ်းမာရေးပညာပီးအခန်းဆက်စီစဉ်ဖြစ်ပါတယ်။ဟောပြောဆွေးနွေးပေးသွားမယ့်ဆရာဝန်ကြီးများကတော့စိတ်ကျမ်းမာရေးထူးဖူးဆရာဝန်ကြီးများဖြစ်ကြတယ်။ဆရာကြီးပမောက္ခဦးတင်ဦး၊ဆရာကြီးဒေါက်တာဆူမင်းတို့ဖြစ်ပါတယ်ရှင်။ဆရာကြီးတို့မင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါ။ပထမဦးဆုံးအနေနဲ့ဒီအရက်ဆိုတာဘာပါလဲ။အရက်မျိုးစားတွေဘာတွေရှိပါသလဲ။အရက်ရဲ့အာနိသင်ကဘယ်လိုရှိပါလဲဆိုတာကိုဆွေးနွေးပေးပါအောင်ရှင်။အရက်ကတော့ကျွန်တော်တို့ဓာတုပစ္စည်းတစ်မျိုးပေါ့နော်သူ့မှာအဓိကပါဝင်တဲ့အရာကတော့ ethyl alcohol ethanol ပေါ့သူကအဓိကပါဝင်ပါတယ်အဲ့တော့အရက်အမျိုးအစားတွေကတော့အများကြီးပဲပေါ့နော်ကျွန်တော်တို့အကုန်လုံးလည်းသိကြပါတယ်ကျွန်တော်တို့အရက်အဲ့မှာ beer တို့ wine တို့ whiskey တို့ rum တို့နော်အဲ့အမျိုးအစားတွေဘောင်းစုံရှိပါတယ် vodka တို့အဲ့လိုအမျိုးအစားတွေအကုန်ရှိပါတယ်အမျိုးအစားတွေဘလောက်ပဲများများသူ့မှာအဓိကပါဝင်တာကတော့ ethyl alcohol ethanol ဒီရာဂိုင်နှုန်းအချိုးအစားအနည်းနဲ့အများပါဝင်ပါတယ်အရေးအာနိသင်ကတော့ तू ကနံပါတ်1က तू ဒီဓာတုပစ္စည်းတစ်ခုဖြစ်တယ်ခန္ဓာကိုယ်အတွက်အဆိပ်အတောက်ဖြစ်စေတယ်စိတ်ကိုပြောင်းလဲစေတယ်ဆွဲလန်းစေတယ်နောက်ပြီးတော့ तू ဒီအုံနှောက်ရဲ့လုံဆောင်ချက်တွေကို तू ကဖိနှိပ်တဲ့အာနိသင်ရှိပါတယ်နောက်တစ်ချက်ကတော့ကမ္ဘာ့ကျန်းမာရေးဖွဲ့ရဲ့တွေးကြည့်ချက်အရတော့ तू ဒီကင်ဆာရောဂါဖြစ်ပွားစေတဲ့ပစ္စည်းတစ်မျိုးဖြစ်တဲ့ကာစီနိုကျင်းအမျိုးအစားတစ်ခုဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဆက်လက်ပြီးတော့ဒီအရက်ကိုဘယ်လောက်တောက်ရင်အန္တရာယ်မရှိဘူးလဲဘယ်လောက်ပမာဏဆိုရင်အန္တရာယ်ရှိပါသလဲဆိုတာကိုလည်းဆွေးနွေးပြပါအောင်ရှင်ဟုတ်ကဲ့အရက်ကိုဘယ်လောက်တောက်ရင်အန္တရာယ်ရှိသလဲဘယ်လောက်ဆိုအန္တရာယ်မရှိလဲဒါတော်တော်များများသိချင်တဲ့မျိုးပုံပေါ့နော်သူကလည်းအရက်ကိုတောက်တက်လို့ဆိုရင်ဆေးဖြစ်တယ်အန္တရာယ်မရှိဘူးလို့ထင်နေတတ်ကြတာပေါ့နော်အဲတကယ်တော့WHO ပေါ့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးရဲ့အဆိုအရပေါ့နော်သူတို့အဆိုဆိုတာလေသူတို့ကသုတေသနရဲ့တွေ့ရှိချက်တွေပေါ့နော်အဲ့ဒီပေါ်မူတည်ပြီးသူတို့ပြောတာကတော့အရက်ဓာတ်မဟုတ်ရဲ့အရက်ပါတဲ့ဘေဟာမဆိုပေါ့နော်ပထမတစ်ဆင့်တောက်လိုက်တာ ਨੇ အန်ဒီရဲ့ဆရှိပြီလို့သူတို့ပြောတာပေါ့နော်ဒါတော့ WHO ရဲ့အဆိုပေါ့ဆိုလိုတာတော့အရက်ဆိုတာလုံးဝဆေးဖြစ်တဲ့အန်ဒီရဲ့ကင်းတယ်ဆိုတာမဟုတ်ဘူးအရက်တောက်မယ်ဆိုတာ ਨੇ စပြီးတော့အန်ဒီရဲ့ရှိပြီပေါ့ဒါလည်းသူ့ရဲ့အကျိုးအကြောင်းရှိတာပေါ့ဆိုလိုတာကတော့ဟိုတချို့လူတွေကအရက်ကိုနင်းနင်းတောက်တာနဲ့ဆွဲတတ်တဲ့လူတွေအဆအဖြစ်သွားတယ်လူတွေကကလေးတွေဆိုတော့သူ14နှစ်ယောက်ကလေးတွေဆိုရင်အဲ့ဒီအရွယ်မှာအရက်တွေနင်းနင်းလေးဝင်လာပြီးအဲ့လိုမျိုးစမ်းမှုတဲ့ကလေးတွေကကြီးလာလို့ဆိုရင်ခုမတောက်ပြန်မှကြီးလိုက်ဆိုတော့အရက်ပူဆွဲတယ်ဆိုတော့သူစေတနာရှိတယ်ပေါ့ဒါကြောင့်အရက်ကို14ဝင်တာနဲ့အဆတောက်တာနဲ့အန္တရာယ်ရှိတယ်အရက်တောက်တာနဲ့အန္တရာယ်ရှိတယ်အန္တရာယ်မရှိဘူးဆိုတာရှိဘူးပေါ့ဒါပေမဲ့လည်းအရက်ကတော့တချို့တောက်နေကြတာပေါ့နော်တချို့ကလည်းအကြောင်းမျိုးကြောင့်တောက်နေကြတယ်တချို့လည်းမဖြတ်နိုင်သေးဘူးအဲ့တော့ဆိုတော့ဘယ်လိုထပ်ပြောလို့ရမလဲဆိုတော့အရက်ကအန်ဒီရမရှိတာတော့မရှိဘူးအန်ဒီရနဲတာရှိမယ်အန်ဒီရများတာရှိပေါ့အဲ့ဒါကိုလည်းသူတို့ WHO ကနေပြီးတော့ကမ္ဘာ့ကျန်းမာရေးအဖွဲ့ကသတ်မှတ်ထားတာပေါ့ဘယ်လိုသတ်မှတ်ထားလဲဆိုတော့သူတို့ကတော့တယူနစ်လို့ခေါ်တာပေါ့နော်အရက်ကိုသူတို့ကယူနစ်နဲ့ခွဲတယ်အဲတယူနစ်ဆိုရင်ဥပမာဘီယာဆိုရင်330စီစီပေါ့ဆိုလိုတာကတော့တန်မှုတစ်ဘူးပေါ့နော်ဘီယာဒါမှမဟုတ်မိချောင်ခွက်တစ်ခွက်ပေါ့ဘီယာဆိုရင်အဲ့လိုမျိုးအလောက်ဆိုရင်ဒါတယူနစ်ဒါမှမဟုတ်အရက်ပြင်းဆိုရင်တစ်ပက်ပေါ့နော်ဝိုင်ဆိုလည်းဝိုင်တစ်ခွက်ပေါ့အဲ့ဒါတော့သူတို့တယူနစ်လို့ခေါ်တာပေါ့ယူနစ်နဲ့သူတို့ပြောတဲ့နေရာမှာအမျိုးသားတစ်ယောက်ကဒီနေ့နဲ့ယူနစ်တစ်ဘက်ကို14ယူနစ်ထက်ကျော်သွားလို့ဆိုရင်သူ့မှာအန်ဒီရဲ့အတော်တန်ရှိလာပြီပေါ့14ယူနစ်ထက်အောက်ဆိုရင်တော့အန်ဒီရဲ့နည်းတယ်လို့ဆိုတော့အန်ဒီရဲ့မရှိဘူးလို့သူနော်ဒါအဲ့ဒါအမျိုးသားပေါ့အမျိုးသမီးတွေကတော့အမျိုးသားတွေလောက်သူကအရက်ကိုခံနိုင်ရင်မရှိဘူးသူမှအန္တရာယ်ပိုများတယ်အဲ့ဒါကြောင့်အမျိုးသမီးတွေကြတော့တပတ်ကို9ယူနစ်လို့သူတို့သတ်မှတ်တာပေါ့အဲ့ဒါဆိုလိုတာကတော့9ယူနစ်ထက်အောက်မှာတောက်ရင်အမျိုးသမီးတွေထွက်အန္တရာယ်နည်းငယ်ရှိတယ်9ယူနစ်ထက်များပါရင်အန္တရာယ်များမယ်ဒါပေမဲ့အမျိုးသမီးတွေမှာဆိုပါစို့သူကကိုယ်ဝန်ဆောင်တဲ့အချိန်နှုတ်တိုက်တဲ့အချိန်ကလေးနှုတ်တိုက်တဲ့အချိန်အဲ့ဒါမျိုးဆိုရင်တော့တောက်တတဲ့အန္တရာယ်ရှိတယ်လို့တော့သူတို့ပြောတာပေါ့နော်ဒါကတော့အရက်ကဘလောက်တောက်ရင်အန္တရာယ်ရှိလဲဘလောက်မတောက်ရင်အန္တရာယ်မရှိလဲဆိုတော့အဲ့ဒါကိုရှင်းပြတာပေါ့နော်ဟုတ်ကဲ့ပါရှင်ဆရာကြီးရှင်ဒီနေ့ခင်မှာဆိုရင်လည်းပဲဒီ social drinking တွေကလည်းလူငယ်တွေကြားထဲမှာရေပန်းစားတယ်ပေါ့နော်ဒါကြောင့်ဘီယာတောက်ရင်ရောအန္တရာယ်ရှိပါသလားဆရာကြီးရှင်ဟုတ်ကဲ့ဘီယာတောက်ရင်အန္တရာယ်ရှိသလားဆိုတော့အဲ့ဒီဥစ္စာလဲကျွန်တော်တို့မကြမ်းကြအရက်တောက်တဲ့လူတွေမှာကြုံတွေ့ရတတ်တယ်ပေါ့နော်ဆိုပါစို့ကျွန်တော်တို့ဟိုအရင်တောက်တဲ့လူတွေအရက်တွေဖြတ်ပြီးတယ်အိမ်ဖြတ်ပြီးတဲ့အခါမှာတချို့ကတော့အရင်တော့ကျွန်တော်မတောက်တော့ဘူးသူ့ကိုကြံချင်းလိုက်တယ်နောက်တစ်လကျကျွန်တော်အရက်ပြတ်သွားပြီပြောတာပေါ့ဒါပေမဲ့တေချာမင်းမင်းနဲ့သူကဘီယာတော့ဒီနေ့ကို၄ခွက်လောက်တော့တောက်နေသေးတယ်ပေါ့နော်သူက
ဘီယံနဲ့အရက်ကိုမတူဘူးလို့ထင်တယ်ဘီယံအန်ဒီရဲ့နဲတယ်လို့ထင်တယ်ပေါ့နော်အပထမပိုင်းမှာဆရာဆရာဦးစိုးမင်းလည်းပြောသွားတယ်ဘီယာတို့အရက်တို့မှာတို့ကသူက percentage တာကွာတယ်အလုံးကအရက်ကြီးပေါ့အဲ့တော့ဆိုလိုတာတော့ဘီယံတောင်းရင်လည်းသူကအတနောပါတယ်ဒီအရက်ရဲ့အန်ဒီစံပါတဲ့အတွက်ကြောင့်အန်ဒီရဲ့ရှိတာပဲပေါ့နော်နောက်တစ်ခုကတော့ကဲဘီယံတောက်တဲ့လူတွေဆိုရင်အများဖြစ်တော့ဟိုနည်းနည်းလေးတောက်တာမှမဟုတ်ဘူးသူတို့ဘီယာတောက်တယ်ဆိုရင်သူတို့ရဲ့စံချိန်ပြီးအောင်ပေါ့နော်သူတို့အရက်တောက်တာစံချိန်ရောပြီးအောင်ဘီယာကိုတောက်လို့ဆိုရင်ဘီယာတစ်ပက်တောက်တယ်ဆိုတာမရှိပါဘူးဘီယာကိုတစ်ခွက်တူနှစ်ခွက်တူအဲ့လိုမျိုးတောက်ကြတယ်အဲ့တော့ဘီယာကလည်းအက်သနောပဲဒါဆိုရင်တော့ဘီယာတောက်ရင်လည်းအရက်လိုပဲအန်ဒီရရှိတယ်သူကအက်သနောပါလို့ပေါ့တခုပဲဟိုမှာအရက်တွေကတော့ဟိုအမျိုးသားမမှန်တဲ့အရက်တို့ပုံစံမျိုးစုံနဲ့ထုတ်တဲ့အရက်တို့ဆိုတော့ပို့ပြီးတော့အစိတ်ပြင်းတာပြီးတော့ရှိကောင်းရှိနိုင်ပါတယ်ပေါ့နော်ဟုတ်ကဲ့ပါရှင်ဟုတ်ဆရာကြီးတို့ကဒီအရက်ကိုမကောင်းဘူးပေါ့နော်အန်ရရှိတယ်လို့ပြောတယ်ဒါပေမဲ့လူတော်တော်များများကတော့ဟိုအရက်တောက်နေကြပါတယ်ဟုတ်ကဲ့ဒါကိုဆရာကြီးတို့ဘယ်လိုများဆင်းမေးချင်ပါသလဲရှင်ဟုတ်ကဲ့လူတော်တော်များများအရက်တောက်နေတယ်ဆိုတာကတော့ဟိုဒါကတော့ဟိုပြောကြတာပေါ့နော်အဲ့ဒီစကားနဲ့ပတ်သက်ပြီးတို့ဓမ္မကျမ်းစာဖွဲ့တို့ research လုပ်တယ်သူစဉ်းစားတစ်ခါလုပ်ကြည့်တာပေါ့အဲ့လိုပဲလူတွေအရက်ကမကောင်းဘူးဆိုတာပြောတယ်လူတွေအများကြီးကတောက်နေကြတာပဲဒါဘာလို့ပြောနေကြလဲအဲ့လိုမျိုးပေါ့ဒါတော့ကောင်းနေမကောင်းဘူးမကောင်းတဲ့ဟာကိုလုတ်တယ်ဆိုတာတော့ပြောလို့ခက်တာပေါ့နော်တချို့လည်းမကောင်းမှန်းသိပေမဲ့လည်းတောက်တာရှိမှာပေါ့နော်ဒါတော့ထားပါတော့ဒါပေမဲ့လူတော်တော်များများတောက်တယ်ဆိုတာပတ်သက်ပြီးတော့တပိချိုရဲ့ research တစ်ခုလုပ်တာပေါ့သူလုတ်ကြည့်တော့လွန်ခဲ့တဲ့တစ်နှစ်အတွင်းမှာလူတွေအလုံးလိုက်မေးတယ်လိုက်မေးလိုက်လို့ဆိုရင်54ရာခိုင်နှုန်းသောလူတွေကအရက်ကတစ်ခါမှမတောက်ဘူးတာဖြစ်နေဖြစ်မယ်ဒါမှမဟုတ်ရင် तू ကတောက်တော့တောက်ဘူးတယ်လွန်ခဲ့တဲ့တစ်နှစ်အတွင်းမှာအရက်ရဲ့သူက तू ချက်ချင်တဲ့သဘောသူ့ရဲ့စိုးကြိုးတွေချီလို့တရက်ကိုဖြတ်ထားတယ်ပေါ့နော်အဲဆိုလိုတာကတော့လူတွေရဲ့လူ population မှာကြည့်လိုက်လူရေ54ရာနှုန်းကတော့အရက်မတောက်ကြဘူးပေါ့နော်အဲ့တော့လူတွေအများကြီးအရက်တောက်တဲ့လူပုံများတော့မဟုတ်ဘူးပေါ့ဒါပေမဲ့အရက်တောက်တဲ့လူပုံများတယ်လူတွေအားလုံးတောက်ကြတယ်ဒါကလူမှုရေးရတောက်ကြတယ်ဒါလူတွေအားလုံးကယူဆနေကြတယ်လူမှုရေးမှာအပေါင်းဆက်နေအလုပ်ဖြစ်တယ်အဲ့လိုမျိုးပေါ့တောက်နေကြတယ်ပေါ့နော်တကယ်တော့လေဒေါသတွေကလူမှုရေးဆိုရှယ်ပေါ့နော်ဆိုရှယ်အကြောင်းအချင်းအရာမျိုးစုံနောက်ပြီးတော့ဒီအရက်ကို promotion လုပ်တဲ့ဖွဲ့စည်း company တွေလည်းရှိမှာပေါ့နော်ရှိပြီးတော့အဲ့ဒီသူတို့အရက်တောက်တဲ့လူတွေရဲ့အသံကပိုများတယ်မတောက်တဲ့လူတွေရဲ့အသံကတိမရှိဘူးမရှိတော့လူအပြင်းအားတောက်တယ်လို့ထင်ကြတာပေါ့တကယ်တော့လူတွေအများတောက်ကြတာမဟုတ်ဘူးတကယ်တော့ဒီအရက်ကဒီကိုယ့်ရဲ့ဘဝမှာမရှိမဖြစ်လိုအပ်တဲ့အစိတ်ပိုင်းတစ်ခုဟုတ်ကြအောင်ပေါ့တချို့တွေမှာဆိုရင်အရင်မတောက်ပဲနဲ့လေသူ့ရဲ့ဘဝကိုပုံမှန်ချက်သားနေတာအများစုဖြစ်တာပေါ့နော်ဟုတ်ကဲ့ပါရှင်ဒါဆိုရင်ဘာကြောင့်ညအရက်တောက်နေကြတာပါလဲပြီးတော့ဘာကြောင့်အရက်ဆွဲနေရတာပါလဲဆရာကြီးရှင်အဲ့တော့အရက်တောက်တာပေါ့နော်အရက်တောက်တာကိုကျွန်တော်တို့ဒီအပေါ်ရန်အနေနဲ့ကြည့်လိုက်လို့ရှိရင်တော့အကြောင်းအမျိုးမျိုးရှိတယ်ပေါ့နော်အကြောင်းအမျိုးမျိုးရှိတယ်အကြောင်းပြချက်အမျိုးမျိုးရှိတယ်နော်အဲ့တော့ကျွန်တော်တို့ပျော်လို့တောက်တယ်စိတ်ညစ်လို့တောက်တယ်အလုံးမှာအစင်ပြေလို့တောက်တယ်အလုံးမှာအစင်မပြေလို့တောက်တယ်ကိုယ့်ရဲ့ပေါင်းသင်းဆက်ဆံရေးမှာတိုးတက်မှုရှိလို့တောက်တယ်ပေါင်းသင်းဆက်ဆံတခုပြပြသွားလို့တောက်တယ်အကြောင်းမျိုးမျိုးကြောင့်တောက်ကြတယ်လို့ပြောကြတာပေါ့နော်ဒါကတော့အပေါ်ရန်ကြည့်လို့ရှိရင်အဲ့လိုမြင်လို့ရတယ်ဒါပေမဲ့တကယ်တမ်းကျွန်တော်တို့အရက်တောက်လာရခြင်းအကြောင်းရင်းကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ကနှစ်ပိုင်းခွဲကြည့်လို့ရတာပေါ့နော်တစ်ပိုင်းကတော့ကျွန်တော်တို့ကာယကံရှင်တယောက်ချင်းစီနဲ့သက်ဆိုင်တဲ့အပိုင်းပေါ့နော်ကျွန်တော် individual level မှာကြည့်လို့ရှိရင်ကာယကံရှင်တယောက်ချင်းစီမှာသူ့ရဲ့အသက်အရွယ်ရှိမယ်သူ့ရဲ့ကြားမှာပေါ့နော်သူရဲ့ sex နဲ့ပတ်သက်တဲ့ဟာရှိမယ်ပြီးရင်သူ့ရဲ့အလုပ်အကင်ပေါ့နော်ရှိမယ်နောက်သူ့ရဲ့ visa ပေါ့နော်သူ့ရဲ့မျိုးရိုး visa ဘယ်လိုပါလာတယ်လဲပြီးလို့ရှိရင်သူကျင်လည်ရတဲ့မိသားစုအတိုင်းအဝိုင်းပေါ့နော်အဲ့လိုအခြေအနေမှာရှိတယ်သူ့ရဲ့ကိုယ်ရည်ကိုယ်သွေးအခြေအနေဘယ်လိုရှိတယ်လဲနော်သူစိတ်ပင်ပန်းမှုကိုမခံနိုင်ဘူးနော်လက်တလောအခုဆိုအခုမှဒါဆိုဒါမှနော်ချက်ချင်းစိတ်ကျဉ်တတ်မှုရအောင်လုပ်တတ်တဲ့အကျင့်စရိုက်မျိုးရှိလားလားစိုးရင်စိတ်များလားလားသူ့ရဲ့ပင်ကိုယ်စရိုက်တွေကဘယ်လိုရှိတယ်လဲသူစိတ်ပီစည်းမှုတွေဘလို့ဖြေပြောက်တတ်တယ်လဲပေါ့နော်အဲ့လိုအချက်လက်တွေရှိရပေါ့နော်တခြားအချက်လက်တွေအများကြီးရှိရသူရဲ့အလုပ်အကံကဘာလဲနော်နောက်တစ်ခုကကြတော့လူမှုအတိုင်းအဝိုင်းပေါ့နော်ကျွန်တော် societal level မှာကြည့်မယ်ဆိုလို့ရှိရင်လဲသူဘလို့အတိုင်းအဝိုင်းမှာသူကျင်လည်နေရတယ်လဲသူရဲ့အလုပ်အကံကဘာလဲသူရဲ့အလုပ်သဘောအရာဘာလဲပေါ့နော်နောက်တစ်ခုအလုပ်မှာဖီစည်းမှုတွေကြုံရတာလားသူဘလို့ဖြေရှင်းတယ်လဲအဲ့ဒီပုံမှာအများကြီးမူတွေပေါ့နော်ဒါကတော့ဒီအချက်တစ်ခုချင်းစီလိုက်ကောက်ပြီးတော့ကျွန်တော်ပြောလို့တော့မရဘူးပေါ့နော်ဒီအချက်အလက်တွေအကုန်ပေါင်းစည်းပြီးတော့လူတယောက်ကအရက်တောက်ဖြစ်ခြင်းမတောက်ဖြစ်ခြင်းပေါ့နော်အဲ့ဒါမျိုးတွေဖြစ်လာတယ်နောက်တစ်ခုကအရက်တောက်ဖြစ်ခြင်းမတောက်ဖြစ်ခြင်းနဲ့နောက်ဆက်တွဲအနေနဲ့အရက်ကိုတောက်လာရင်းနဲ့အရက်ရဲ့အစာပိုင်းမှာ
ကောင်းသလိုလိုရှိတယ်လို့ထင်ရတဲ့အာနိသင်တွေကိုဆွဲလန်းပြီးတော့နောက်ပိုင်းမှာအရက်တောက်ရင်တောက်ရင်နဲ့တဖြည်းဖြည်းနဲ့အရက်ဆွဲလန်းသွားတဲ့အနေအထားမျိုးတွေရှိတတ်ပါတယ်ဆရာကြီးရှင်ဒီတချို့အရက်တောက်တဲ့လူတွေကပြောကြတယ်ပေါ့နော်ဟိုအရက်တောက်ရင်အလုတ်လုတ်လုတ်ကောင်းတယ်အိတ်ပျော်တယ်လုံရဲကန်ရဲရှိတယ်အလုတ်ကပေါ့နော်ဒီအရက်ကဒီစိတ်ပီစီမှုတွေကိုလည်းပဲတက်တာစီရဲလို့ပြောကြပါတယ်ဆရာကြီးအဲ့ဒါကတော့ဟုတ်ပါသလားဆရာကြီးရှင်အဲ့တော့ကျွန်တော်ပထမဆုံးပြောတဲ့အထက်မှာပါတယ်ပေါ့နော်အရဲ့ရဲ့အာနိသင်တစ်ခုကဘာလဲဆိုတော့ तू ကအုံနောက်ရဲ့လုံဆောင်ချက်တွေကို तू ကဖိနှိပ်တဲ့အာနိသင်ရှိရပေါ့နော်အဲ့တော့ CNS depressant action ရှိရအဲ့တော့အဲ့ဒီမှာလူတစ်ယောက်ရဲ့ဒီပြောတာဆိုတာစင်ကြင်တုံတရားလုံသိမလုံသိထိန်းကွတ်တာပေါ့နော်အဲ့ဒီဟာမျိုးလေးတွေကိုအရက်ကနေဖိနှိပ်လိုက်တဲ့ခါမှာလူကစင်ကြင်တုံတရားပေါ့နော်ကိုယ့်ကိုထိန်းသိမ်းနှွမ်းစမ်းပြောသိမ်းမပြောသိမ်းလုံသိမလုံသိအဲ့ဒါမျိုးလေးမှာ तू ကနည်းနည်းလေးယော့ပါလာတာပေါ့နော်အဲ့တော့အရင်တက်ဆန် तू ကပြောရဲဆိုရဲလာတယ်လူရဲကန်ရဲလာတယ်စိတ်ကတည်ငါပေါ့နော်ပျော်သလိုတွေ့တယ်နောက်တစ်ခုကစိတ်ပီစီးမှုတည်ငါကယော့သွားသလိုမျိုးတွေ့တယ်ဒါတွေအစပိုင်းလေးတွေမှာခဏတွေ့ရတာပေါ့နော်ဒါပေမဲ့လူတွေကအဲ့ဒီအာနိသင်ကိုပဲဒါကအရက်တောက်တိုင်းအမြဲတမ်းဒီလိုဖြစ်မယ်ဆိုပြီးသူတို့ကထင်တတ်ကြတယ်အဲ့တော့အဲ့ဒီပုံမှာဟိုကဖြစ်ပြီးတော့နောက်ဆက်တွဲအရက်ပြဿနာကြီးပေါ်လာတတ်တယ်ပေါ့တကယ်တမ်းကစိတ်ပီစီးမှုကိုယော့သလိုယော့တယောင်ထင်ရတယ်စိုးရိမ်စိတ်တွေကိုယော့တယောင်ထင်ရတယ်အဲ့ဒါတွေကတည်င်ကခဏပဲပေါ့နော်ခန္ဓာကိုယ်ထဲမှာရှိတဲ့အရက်ပမာဏနည်းနေတဲ့အချိန်အရက်ကလူကိုနိုင်သွားတယ်ပဲဆိုတော့အဲ့လိုမျိုးအနေနဲ့ရောက်မလာခင်အထိမှာပဲတည်င်ကတွေ့ရတဲ့အနေအထားတွေဖြစ်ပါတယ်နောက်ဆက်တွဲမှာဆိုရင်တော့အရက်ကြောင့်စိတ်ဖိစီးမှုပို့ပြီးတော့များလာတယ်စိုးရိမ်စိတ်တွေများလာမယ်အဲ့လိုမျိုးပြဿနာမျိုးတွေပေါ်လာနိုင်တဲ့အတွက်ကြောင့်ဒါကိုတော့ကျွန်တော်တစ်ချက်သတိထားဖို့လိုပါတယ်ဟုတ်ကဲ့ဆရာကြီးရှင်ဒီအရက်အလွန်ကြုံဆွဲနေတဲ့သူတွေကပေါ့နော်ဒီဒုံးတိအရက်ဖြတ်လိုက်လို့ရှိရင်အသက်အန္တရာယ်ဆိုးရိမ်ရတယ်ဒါကြောင့်အရက်ကိုမဖြတ်ရဲဘူးလို့ပြောကြပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းဆရာကြီးဆွေးနွေးပြပါအောင်ရှင်ဟုတ်ကဲ့အဲ့ဒါကျွန်တော်တို့ဟိုအရက်ဆွဲတဲ့လူနာတွေတစ်ခါလေးမေးကြည့်တော့လေသူတို့အဲ့လိုပြောကြတယ်အရက်လက်ဖြတ်တော့မဟုတ်ဘူးသူမှတခြားယောဂနဲ့လာတယ်သူအရက်ဆွဲနေတယ်ဖြတ်ပါလားဆိုတော့ဖြတ်မဖြတ်ရဲဘူးပေါ့နော်သူဖြတ်လိုက်ရင်ဒုံးတိဖြတ်လိုက်လို့သင်တည်သွားမယ်သူရဲ့ဟိုဘလူးဘေးချွေတွေအဲ့လိုဒုံးတိဖြတ်လိုက်လို့တည်သွားတယ်တခုဖြစ်သွားတယ်ပေါ့နော်အန္တရာယ်ဖြစ်သွားတယ်အဲ့လိုမျိုးသူတို့ယူဆပြီးတော့မဖြတ်ပဲနေတယ်ရှိတော့တကယ်တော့အရက်ဆွဲလွန်နေတဲ့လူတွေဒုံးတိကြီးဖြတ်လို့သင်တည်သလားဆိုတော့အန္တရာယ်ဖြစ်နိုင်သလားဆိုတော့အကယ်၍အရက်ဆွဲများတဲ့လူပြင်းပြင်းထန်ထန်ဆွဲတဲ့လူဒီလူကဆေးရုံတွေမှာတက်ပြီးကုသမှာအရင်ဖြတ်မှရတဲ့လူတွေဆိုရင်တော့ကိုယ့်ဘာသာကိုအိမ်မှာဖြတ်လို့ရှိရင်သူအရင်ဖြတ်တဲ့အတွက်ကြောင့်တော့မဟုတ်ဘူးအရင်ဖြတ်တော့အရင်ဖြတ်ခြင်းရဲ့နောက်ဆက်တွဲဟို withdrawal လို့ခေါ်တာပေါ့အရင်ရင်းချတဲ့ခုံပေါ့အဲ့ဒါနဲ့ဆက်နွယ်ပြီးတော့သူ့ရဲ့ခန္ဓာကိုယ်မှာအရည်ဓာတ်တွေသားဓာတ်တွေအဲ့ဒီအပြောင်းလဲဖြစ်တာလိုအပ်တာနောက်ပြီးတော့အိမ်မပြောတာသူ့ရဲ့ခန္ဓာကိုယ်တခြားယောဂါရှိလို့ရှိရင်အဲ့ဒါတွေပေါင်းပြီးတော့ကျွန်တော်တို့အရင်ငန်းလို့ခေါ်တာပေါ့ delirium tremor လို့ခေါ်တယ်အဲ့လိုမျိုးဟာဖြစ်တယ်လို့ရှိရင်အိမ်မှာဆိုတော့သူကအဲ့ဒီဟာအတွက်ကုသမှုမရနိုင်ဘူးမရနိုင်လို့ရှိရင်အဲ့ဒါနဲ့ပတ်သက်ပြီးသူ့မှာခန္ဓာကိုယ်ချောက်ဖြစ်စီဒါမှမဟုတ်ရင်သူကခရောင်ချောက်ချားဖြစ်ပြီးတော့ကိုယ့်ကိုယ်အန္တရာယ်ပြုအောင်လုပ်တာတိုက်ပွားခုန်ချတာတခြားလူလုပ်တာဖြစ်သေးအဲ့လိုမျိုးအန္တရာယ်ရှိနိုင်တယ်ပေါ့နော်ဒါကတော့သူစနစ်တကျမဖြတ်လို့ပေါ့အကယ်၍ဒီလူတစ်ယောက်ကအရင်ဆွဲလွန်နေတယ်အများကြီးဆွဲတယ်အကြာကြီးတောက်ခဲ့တယ်ပေါ့နော်ပမာဏများများအဲတောက်ခဲ့တဲ့လူသူကတကယ်ဖြတ်ချင်တယ်ဆိုရင်နီးဆက်ရဆေးကန်ဒါမှမဟုတ်ဆေးရုံတွေမှာစနစ်တကျဖြတ်မယ်ဆိုရင်တော့သူကပြောတဲ့ဝေဒနာတွေကိုကုသလို့ရတယ်သူမှာအန္တရာယ်ရှိစရာအကြောင်းမရှိဘူးပေါ့နော်အဲ့တော့အရက်ဆွဲတဲ့လူကရုပ်ပြက်ဒုံးညီဖြတ်လို့အန္တရာယ်ရှိတယ်ဆိုရဲအယူအဆကမဟုတ်ပါဘူးပေါ့နော်သူကအရင်ဖြတ်တာတဲ့သူ့ရဲ့ခန္ဓာကိုယ်ယောဂာနဲ့သူစနစ်တကျမဖြတ်လို့အတွက်ကြောင့်ဖြစ်တာပေါ့နော်အဲ့လိုပဲတချို့လည်းအဲ့လိုတွေးကြတာပေါ့နော်အရင်ဖြတ်လိုက်လို့သူသူ့မှာတခြားယောဂာတွေဝင်လာတာတခြားစိတ်ကြမ်းမဲ့ပြဿနာတွေဝင်လာတာအဲ့မပြောတာအဲ့လိုမျိုးဟာတွေလည်းသူတို့ယူဆရှိကြတယ်ဒါပေမဲ့အဲ့ဒါကိုစနစ်တကျဖြတ်မယ်စနစ်တကျကုသမယ်ဆရာဝန်ဆက်မိုက်ဝန်သားနေတယ်တိုင်ပင်ပြီးတော့ဖြတ်မယ်ဆိုရင်အရင်ရဲ့အန္တရာယ်လွတ်သွားရင်ပို့ပြီးတော့အန္တရာယ်ကင်းပါဟုတ်ကဲ့ပါရှင်အခုဆိုရင်ဆရာကြီးတို့ကဒီအရက်နဲ့ပတ်သက်တဲ့အယူဆမှားတွေမှားယွင်းနေတဲ့ယုံကြည်မှုတွေပေါ့နော်ဒါတွေကိုဆွေးနွေးပြီးသွားတာဖြစ်ပါတယ်ဒီအယူဆမှားတွေနဲ့ပတ်သက်ပြီးတော့ဆရာကြီးတို့အနေနဲ့အနှစ်ချုပ်ကလေးဆွေးနွေးပေးပါအောင်ရှင်စစောပြောတဲ့ဟာတွေပါပဲအရက်တောင်းလို့ဆိုရင်စိတ်ပီစီးမှုသက်သာတယ်စိုးရိမ်စိတ်သက်သာတယ်အိမ်မပြောတာကိုသက်သာတယ်တချို့အဲ့လိုနီးလန်းနေသူတို့တောက်နေကြတယ်ပေါ့နော်
တောင်းနေကြတော့တကယ်တော့အဲ့အရာတွေကသူတို့ကကြည့်လိုက်ရင်ယုတ်တိရမှန်တယ်လို့တော့ရှိတာပေါ့နော်သူစိုးရိမ်နေစိုးရိမ်တော့တောက်လိုက်တဲ့ချက်ချင်းပြောက်သွားတယ်အိတ်မပြောဘူးတောက်တယ်တိပြောသွားတယ်ပေါ့နော်ဒါပေမဲ့အဲ့ဒါဆိုတော့ဆရာပြောသလိုပဲခိတ္တခဏပေါ့အမှန်တော့ဒီလူတွေကသူတို့ရဲ့ပင်ကုန်မှာဒီအိတ်မပြောတဲ့ယောဂရှိနေတယ်စိုးရိမ်စိတ်လွန်းတဲ့ယောဂရှိတယ်စိတ်ဖူးစီးတဲ့ပြဿနာရှိနေတယ်စိတ်ကြတာရှိနေတယ်တစ်ခါတလေကျတော့တချို့တွေကအဲ့ဒါကိုကိုယ့်အကူนีแลมมันเนี่ยกูตามบ่กูก็เย็ดตอกไปกูเลยติชู่จ๋าแล้วกูก็ซี้ดิไว้ตอกไปกูเลยอะน่ะเนี่ยมันมันกันผิดတော့ตัวคิดตะคณะตัวก้าวต่อเราสิสิทธิ์ก็ซวยซ้อไปတော့อะน่ะเซ็ดๆๆหลุดတော့อันนี้กูคิดอ่ะบ่ไอ้หลูမျိုးนี่จ๋าတော့ตู้เยนโกโยคะอคันกูต่ายเมนซวยนี่ไปတော့กูตาเลยรู้สิไอ้ปฏิณาริอ่ะเปลี่ยนเลยนะครับเนาะอะชุบပြောอย่างเนาะอะเย็ดก็တော့ไม่ตอกตาอะกางซုံးบ่เนาะเกยวีတောင်းနေပြီဆွေးနေပြီဖြတ်ဖို့ခက်နေပြီဆိုရင်တော့ကြမ်းမယုံတဲ့အနေနဲ့တိုင်းမင်းတင်တာပေါ့နော်အဲ့တော့ဟိုပါပေါ့နော်အဲ့အိတ်မပြောတဲ့ကိစ္စပေါ့နော်အရက်တောက်လိုက်မှအိတ်ပြောတယ်အရက်မတောက်ရင်မအိတ်ဘူးအဲ့ဒီဟာလေးတွေတော်တော်များများတော့ပြောတာပေါ့နော်အရက်လေးနည်းနည်းတောက်လိုက်ရင်အိတ်တယ်လူတော်တော်များများအဲ့ဒီအချက်ကိုလက်ခံထားကြတယ်ပေါ့နော်အဲ့တော့တကယ်တမ်းကျတော့အရက်ရဲ့အာနိသင်ကဘာရှိတယ်ဆိုတော့သူကအိတ်သလားဆိုတော့အရက်တောက်လို့အိတ်တဲ့သူတယောက်ကပုံမှန်အိတ်တဲ့သူတောင်းတာမတူဘူးပေါ့သူအိတ်တာကြီးနှိမ့်နှိမ့်ချိုက်ချိုက်မအိတ်ဘူးပေါ့နော်သူရဲ့အိတ်ချင်းဒီ restful sleep မဟုတ်ဘူးပေါ့နှိမ့်နှိမ့်ချိုက်ချိုက်မအိတ်တဲ့အတွက်ကြောင့်အိတ်ပြဿနာတစ်ချက်ရှိတယ်နော်နိုးလာတဲ့အချိန်မှာစိတ်ကကြီးကြီးလင်းလင်းမရှိဘူးနောက်တစ်ခါကအရက်ရဲ့အာနိသင်ကဘာရှိလဲဆိုတော့အရက်တောက်တယ်ခန္ဓာကိုယ်ရဲ့ကိုရေဓာတ်တွေများသွားညာအိတ်ခံဒီမှာတောက်လိုက်တယ်ဒါဒီသူ့ရဲ့ဒီ diuresis ပေါ့နော်ဒီစီးထသွားတယ်ပြဿနာအဲ့ဒါပေါ့နော်အညာဘက်သူစီးထသွားတယ်ကောင်းကောင်းလည်းမပြောအဲ့ဒီကပြတ်တာအဆင်မပြေဘူးပြန်တော့ကွာ तू ကအိတ်မပြောတာတခြားဘာအကြောင်းတွေရှိသေးလဲအဲ့ဒါလေးဖြည့်ရှင်းမှုလိုတယ်အဲ့တော့အိတ်မပြောလို့အရက်တောက်တာကဖြည့်ရှင်းတဲ့နီလန်းအမှန်တကူတော့မဟုတ်ဘူးအဲ့လိုတောက်ရင်တောက်ရင်နဲ့နည်းနည်းတောက်လို့အိတ်ပြောတယ်နောက်တော့များများတောက်မှအိတ်ပြောတယ်အဆင်ရောက်လာပြီနောက်ဆက်တွဲအရက်ဆွဲတာတို့နောက်ဆက်တဲ့ဆူကျူတွေဖြစ်လာတယ်ပေါ့နော်ဒါတွေရောပထူးသတိထားဖို့လိုအပ်ပါတယ်ဟုတ်ကဲ့ပါရှင်ဆရာကြီးတို့အခုလိုဆွေးနွေးပြီးသွားတာကျေးဇူးတင်ပါတယ်ရှင်အခုဆိုရင်တော့ဒီအရင်နဲ့စိတ်ကျမ်းမာရေးပညာပေးအခန်းဆက်အစီအစဉ်မှာအရင်နဲ့ပတ်သက်ပြီးတော့မှားယွင်းနေတဲ့အယူအဆတွေနဲ့ယုံကြည်မှုတွေအကြောင်းကိုဒီဆရာကြီးပမောက္ခဦးတင်ဦးနဲ့ဆရာကြီးဒေါက်တာဦးစိုးမင်းတို့မှဆွေးနွေးပြသွားတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင် Zee Firm Caring for Wellbeing